ုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Ghost Story World Channel ကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါရနော်ချစ်ရတဲ့ပရိသတ်များ Ghost Story World Channel မှာအစံဒီဇိုင်းအားပေးကြည့်ရှုတဲ့အတွက်ကျမတို့ Ghost Story World မိသားစုများကပထမဦးစွာကျေးဇူးတင်စကားပြောကြားခြင်းပါတယ်ရှင်ဒီကနေ့မှာတော့ထုံးလင်းတင်ဆက်ပေးမှာကမြစ်တာရွှေမောင်မဲကောင်ရေးသားထားတဲ့အသားစားသစ်ပင်ဆိုတဲ့အကြောင်းအရာကိုထုံးလင်းတင်ဆက်ပေးကြတာဖြစ်ပါတယ်ရှင်ဒီတော့ကျမတို့ရဲ့အစီအစဉ်လေးမစသေးခင်မှာထုံးစံအတိုင်းပဲ Ghost Story World Channel ကို Subscribe နဲ့အတူဘေးနားခေါင်းလောင်းလေးကိုလည်းနှိပ်သွားပေးပါအောင်နော်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်ဒါဆိုရင်တော့ကျမတို့ရဲ့အစီအစဉ်ကိုစတင်လိုက်တော့မယ်နော်ကျွန်တော်ចောင်းသားဘဝကစိတ်ဝင်စားပွဲကောင်းတဲ့အသားစားသစ်ပင်တစ်ပင်အကြောင်းကိုတင်ခဲ့ဘူးတယ် Venus ထောင်ချောင်းလို့ခေါ်တဲ့အပင်ငယ်တစ်မျိုးပဲဖြစ်တယ်အဲ့ဒီအပင်မှာပွင့်တဲ့အပွင့်နေရာဆိုရင်တော့တခြားသောအပွင့်နေနဲ့မတူပွင့်ဖွဲ့တည်းဟာတစ်ခုခုကိုဝါမြို့ဖို့အတွက်အသင့်ပြင်ထားတဲ့ပါဇက်ကဲတို့ဟပ်ပြီးတော့နေကြတယ်အတွင်းမှာသွားနဲ့အလားတန်းတူတဲ့ဆေးကက်တဲ့ဝိမုံကန်အင်္ဂါတွေရှိတယ်။နီးရဲတဲ့အစင်ညှီဆိုးဆိုးအနံ့နဲ့ပိုးမွားတွေကိုဆွဲဆောင်နေ။အဲ့ဒီဆွဲဆောင်မှုကိုမလွန်ဆန်နိုင်တဲ့ပြားပရုံတွေ၊ရင်ကောင်တွေ၊လက်ပြာလေးတွေကဝိမုံကန်ကိုဝင်ရောက်နားခိုလိုက်တာနဲ့တပြိုင်တည်းဟာရက်ပွင့်နေတဲ့ပွင့်ပတ်တွေဟာခလုံးနဲ့ပိတ်လိုက်တဲ့အလားတကားချက်တွေပမာဖြက်ခနဲ့ပိတ်ပြီးတော့သွားကြတယ်။အရာပီပီဆိုရင်တော့တတဝါလေးတွေကိုဖန်ဆီလိုက်တယ်ရုံးကန်တွန်းထုံးမှုတွေငြိမ်သက်သွားတဲ့အချိန်မှာပွင့်ချက်တွေကအလိုလိုပြန်ပြီးတော့ပွင့်လာကြတယ်။အဲဒီအချိန်မှာတော့ဖမ်းမိသွားခဲ့တဲ့တတဝါလေးတွေကိုအစားအနာတောင်ရှာလို့မတွေ့နိုင်တော့ဘူး။ပွင့်ဖက်တရားတော့အာသာမပြေသေးဟန်နဲ့နောက်ထပ်သားကောင်ကိုဖမ်းယူစားတောက်နိုင်ဖို့အတွက်ပါဇက်အသစ်ပြင်ထားကြပြန်နေ။မှတ်တမ်းတစ်ခုကနေတဆင့်ကျွန်တော်လေ့လာခဲ့ဘူးတဲ့အသားအစားအပင်တစ်မျိုးမှာအထူးစိတ်ဝင်စားပွဲကောင်းလာပြီးတော့ပို့ပြီးတော့လဲကြောင်းရွံ့ထိတ်လန့်ပွဲကောင်းလာတယ်။Venus ထောင်ချောင်းမှာအင်းဆက်တတဝါတွေကိုသာစားသုံးပြီးတော့အခုအသားစားအပင်ရကြတော့ခြေလေးချောင်းတတဝါတွေတာမကပဲနဲ့လူသားဥရာမှာစားတောက်တက်ကြတယ်လို့ဆိုတယ်။အာဖရိကဒေါ်နတ်ကြီးအတွင်းမှာရှိတဲ့အဲ့ဒီအသားစားပင်တွေဟာတွဲလောင်းကျနေတဲ့နွေတွေနဲ့သားကောင်ကိုဆွဲဆောင်လေးရှိပြီးတော့ထိမိကင်မိလိုက်ပြီဆိုတာနဲ့တောင်းဝင်လှုပ်ရှားလာကောင်သားကောင်ကိုမလှုပ်ရှားနိုင်အောင်ရစ်ပတ်တက်ဖြတ်ပြီးတော့စားတောက်ပစ်ကြတယ်လို့အဆိုရှိတယ်။ဒီနေ့တော့ကကျွန်တော်ထံကိုလမ်းတွေပျောက်ပြက်ခြင်းမရှိရလေအောင်မှတ်ပုံတင်ပြီးတော့ပေးပို့လိုက်တဲ့စာတစာကိုလက်ခံရရှိခဲ့တဲ့အတွက်ဖွင့်ဖက်လိုက်တဲ့အခါမှာတော့ကျွန်တော်အလွန်ကိုအံ့ဩသွားခဲ့ရတယ်။အဲဒီစိတ်ဝင်စားပွဲစာကိုရေးသားခဲ့တဲ့သူကတော့ကျွန်တော်ကလုံးဝတည်ကျွမ်းခဲ့ဘူးခြင်းမရှိတဲ့ကျွန်တော်ကိုတည်ကျွမ်းနေခဲ့တဲ့သူတဦးဖြစ်တယ်။ကျွန်တော်ကိုတည်ကျွမ်းနေလို့ပြောတဲ့နေရာမှာလေလူကိုတည်ခြင်းမျိုးမဟုတ်ဘဲနဲ့ကျွန်တော်ရေးတဲ့စာတွေကိုတည်ကျွမ်းခြင်းကိုဆိုလိုတာဖြစ်ပါတယ်။အဲဒီစာနဲ့ပတ်သက်ပြီးတော့ကျွန်တော်အံ့ဩမိရခြင်းဆိုဒီမှာတခြားကြောင့်မဟုတ်ဘူး။ကျွန်တော်အလွန်စိတ်ဝင်စားတဲ့အသားစားအပင်တစ်မျိုးအကြောင်းကိုရေးသားထားခြင်းကြောင့်ပဲဖြစ်တယ်။ထူးခြားစမ်းချင်မှုရှိလာပြီးတော့အစီအစဉ်တကျရေးသားထားတဲ့ဝိထုတပုတ်ပမာစိတ်ဝင်စားဖွယ်ကောင်းလာတဲ့အဲဒီသူရဲ့စာကိုပြန်ဖော်ပြရမယ်ဆိုရင်တော့တို့ဆရာမဲကောင်ရှင်မောင်မဲကောင်ကျွန်တော်ကဘကိုးရုံးမတွေမှာဝါခုတ်ပြီးတော့အသက်မွေးရတဲ့အလုပ်ကျန်းသမားတစ်ယောက်ဖြစ်ပေမဲ့ဆရာရေးသားတဲ့စာတွေကိုအစဉ်တစိုက်ဖတ်ရှုခဲ့တဲ့ဆရာရဲ့အမာခံစာဖတ်ပရိသတ်တူဖြစ်ပါရခင်ဗျကျွန်တော်ဟာဆရာထံယခုကဲ့သို့စာရေးဆက်သွယ်ရန်အကြောင်းတစုံတရာမရှိခဲ့ဘူးလို့ထင်ခဲ့ပေမဲ့ပြီးခဲ့တဲ့လတုန်းကခပောင်းတောင်ကြားရည်နဲ့အမီခုတ်ပြီးသားဝါးတွေကိုဖောင်ဖွဲ့မျောချဖို့စီစဉ်ရင်းနဲ့ရိုးမတော်ရဲမှာရက်ကြကြနေလိုက်ရတဲ့အခါကြုံဆုံလွာရတဲ့အဖြစ်အပျက်ကထူးဆန်းလာတာကြောင့်အခုလိုစာရေးခဲ့ရခြင်းဖြစ်ပါတယ်။အုတ်တွင်းဆိုတဲ့မြို့ကလေးကနေအနောက်ဆူဆူဘကူးရိုးမတွေကိုကျွန်တော်တို့ဝါးခုတ်သမားတွေဟာမိုင်20လောက်သွားကြရတယ်။အနည်းဆုံးလူ9ယောက်လောက်ပါပြီးတော့အဆင်ပြေပြီဆိုရင်3ရက်လောက်နဲ့လိုအပ်တဲ့ဝါးအရွေတက်ကိုရတတ်တယ်။အဲ့ဒါဆိုရင်တော့ဖောင်ဖွဲ့ပြီးတော့ခပောင်းချောင်းရိုးအတိုင်းမျောချုံပဲ။ကျွန်တော်ရဲ့လုပ်ငန်းသဘောကိုဆရာအခုလောက်သိထားရင်လုံလောက်ပါပြီဗျ။အဖြစ်ကဒီလိုဆရာရဲ့အခုနောက်ပိုင်းမှာဝါးစည်းကောင်းဝါးခုတ်သူတွေများလာတော့အရေးသွေးမီတဲ့ဝါးကောင်းကောင်းရအောင်တော်နတ်တဲ့နဲ့အောင်ဝင်ရင်နဲ့9ရက်လောက်ကြာသွားတဲ့အခါပေါ့။ဒီနေ့ကျွန်တော်တို့အဖွဲ့ဝါးခုတ်နေတဲ့အချိန်မှာထွန်လာဖြူဆိုတဲ့လူကဟင်းစားရှာဖို့အတွက်ဒူးလေးထမ်းပြီးတော့ထွက်သွားခဲ့တယ်။ဟင်းလျာအတွက်အဲ့လိုပဲတောထဲမှာရှာဖွေပြစ်ခတ်စားတော့ရတာထုံးစံပဲ။ဂျေတရေရုံကအစရုပ်စွာအစုံဖို့ဗရက်လောက်တော့ရိုးမာတွေမှာအလွယ်တကူရလိမ့်ရှိတယ်။ထွန်လာဖြူကမုတ်ဆိုးဝါဒနာထုံပြီးတော့သူ့ဝါးတော်ထဲပါလာတဲ့အခါဆိုရင်ဟင်းလျာတွေရှာဖွေပြီးတဲ့ကိစ္စကိုတာဝန်ယူနေကြဓမ္မကောင်းကောင်းတလက်ရှိနေရင်ဝါခုတ်လို့ရတာပဲလို့အလွယ်တကူပြောနိုင်မိမယ်ကျွန်တော်တို့အလုပ်ကတတိတော်အတော်ထားရတဲ့အလုပ်ပြက
转折木来西亚没，阿妈他们考来米路，高考来的娃个别出不了，个人把个拉塞得的一片牛个，娃考的马人总对差不嘞。阿拉那边在那路阿婆，都听阿阿边娃考高尼龙嘛，从那边走来的查奥来的等我阿龙阿查来呀嘞。爸皮大嘞，从那边只要阿尼的酷酷呢，对那位苏拉罗对查嘞。在那路嘞，娃考尼亚瑞个也不要，奥等查嘞也个阿边拉嘞多查拉宝边。代表我们上来也无，七浦标浦内导演录音多看那只三张脸的白马，快快给来你的冲浪屁股追来也来呗。第一这边手臂肉切切硬硬的，恶心你的。你老女家表姐晚上那边肉，这个老阿对面洗肉的路漂索你的。把皮打来手上，冲浪屁股只要得把外面扎白眉，露着那屁股没有。肚子高人家阿三三没洗的路，胳膊底胳膊擦来骗你的。阿母也是苏拉来巴黎，都是呀，对的，所有的苏拉来巴黎。比如都是嘛，都该那家独立来巴姆拉肉。得要到把地拉来呀，路这个冷嘛嘞，不要被阿人抹杀这里那位。那时候呢，都不苏瑞三趟路比较马得给啥嘞？老老在这里嘛，从那表演的他个，别人呢嘛难想来么没有。苏瓦罗西亚耶，那这些古热天，冲浪表演青年突然没拉拉走，只能路真的怀疑专门皮体位没，啥子老那边牛娃打开在阿罗嘞，牛娃也要穿冲浪表使用证明了，照例过来样嘞。专门一青年帮忙泥巴变皮拉的青马罗，冲浪表啊，当然嘛都把撇开的出来掌握，苦了表表给的西亚耶。而你啊，冲浪表啊，大港女阿妹的是温出多啦，这这你啊，这酷狗都冇说最重要，下回最先给的路数嘞。而你都独立个阿点边缘的少年人嘛呗，都瞄恁他来带，阿多拖在那十天子的港要来入来呗。都来玩大阿呀呢，牛做个阿点么早昂睡的人呢，这港我明明夜夜催眠了别出来的，这港我若听阿呗，这边没十几啊拖在了喏。娘带来的特别热闹味的，娘带人家家里对着锅吃呀，看没有，从那屁股面前那边脑壳里来多给的。得了，咪咪呀，提多少麻烦，不然自己的身体就会撇不起，啊，为我们别奶奶说了都要对你的，都天天带麻烦，对着来送药，这边子这边也亲人阿妈，东龙来你的身体就对呀的。都啊，独立有牛做准备了，那个多给的，身体这样老当不老多。第三啊，给这种老高不要别进来的。艾瑞奇嘛，都冇说得等得上，东路炒茶下，刚上一片片的苦，追来也让呗。都别来的给龙啊，身体就多慢不要边空出来的，边空出来的给龙啊，艾瑞那个得病也边是有多慢些呢。艾瑞边是有多天来站的这边的台位。都拿来嘛，得到瓦的刚满皮来的龙牛，修个那一等子长了样的苏维比亚。这三天嘛呗，路德派三老师的艾瑞这边哈，人都呢追的这怕的刚也雷山梅瑞唐拉的龙牛，不管唐拉哪个都没事的嘛，对对擦擦年来样的路表了呗。都没事的嘛，白肉嘛表内嘛嘛好在面馆羊肉，这边不啊冷嘛冷牛郎一月三十的，周日偏差来的路呗。在远远东邻里的女的站那边哦，看那芝麻味，实地只有一百来家一的。把手把妈妈站来铺，实地一只钢龙下，女婿奶奶龙腿端上来。勇敢中途你站那呀，这给我没骗你的路呗的。从那边来，这地代表了真的人嘛呗，老傻大瑞阿龙年暖的。说实话，小腿勇敢你的女婿阿龙来别端哟，一样嘛实地一只钢龙下，对等爷爷的有的机会真的给了的。从那边走，阿兰阿内那边有青兰边来的树叶们，都吃了个女的草啊，拉不着了呗。都猫脸来端的菜嘛，但兰人在那家的女人哈，但是他的娃儿路呗，阿偏儿躺不着，他老老呢都是有月亮了家的。阿瑞嘛，都挨单帮偶尔不，刚刚端了这苦啊，都看咱嘛阿没来的客人上他的席的，当手阿月的五寸的长巴拉拉呗。都拉巴的面女人个口路亚拉口，这边里路亚拉里呢，都表的路巴呗，而都对别些阿姨，女做半面的你呀哈，不老面东路线刚来的来说呢，啊大傻瑞手边大表，对千千年年了阿呗，从那边表帮伢说呢，苗瑞对手的路女嘛手快的办来的，女人的腿子都是要拉的起码咯，从那边来么整的路面拉给的。都当奶奶里闹炸给人了，没注意下呗。路东路炒茶那些，等的表表给他，只能阿妈呀，你没提的呀。
အရိယာနဲ့သူတွေ့ရတွေ့တဲ့ပြေးလာရင်လည်းကျွန်တော်တို့အဖွဲ့နဲ့တွေ့တာပါပဲအရိနာပိုင်းမှာထုံးလာပြူရဲ့စိတ်တွေဟာမူမံမဟုတ်တော့လို့ဆေယောကဆရာဝန်တယောက်နဲ့တော်တော်ကြောက်အောင်ကူလိုက်ရသေးတယ်ဆရာရဲ့အံ့ဩစရာနောက်တစ်ခုကတော့ကျွန်တော်တို့အဖွဲ့ပကူးရုံးမာတဲ့အချိန်ချင်းတွားခဲ့တာပါပဲဒါပေမဲ့အဲ့ဒီမကောင်းဆိုတာတစ်ပင်ကိုတွေ့ချင်လို့တမင်လိုက်ရှာရမှာမတွေ့တာပဲ ထွန်လာပြူပဲအကြောင်းတစ်ခုခုနဲ့စိတ်ကြောက်ကြရဖြစ်ပြီးတော့ထင်ရမြင်ရပြောခဲ့လေသလားအဲ့လိုဆိုပြန်တော့လေထွန်လာပြူကိုဘွားထင်ရှားတဲ့ဒဏ်ရာဒဏ်ချက်တွေဟာတတ်တည်ပြစရာအထင်ရှားရှိနေကြတယ်နောက်တစ်ချက်ပြောရမယ်ဆိုရင်တော့ဝါတော့တက်ရင်နဲ့အမဲလိုက်ရတာဝါသနာထုံနဲ့ထွန်လာပြူတယောက်အဲ့လိုဖြစ်ပြီးကြတဲ့ဝါခုတ်ဖို့မလိုက်တော့တာဒီနေ့ထိပဲဆရာကြီးဆရာရဲ့အမကန်စာဖတ်ပရ
song tat twa kae de twan nyi tho sai wen za bwe kaung de phit se a phie ma twat de pou sa da bout da phit ni ro de a phie pyan ha a man de ke chong twe kae yu mhan mi so yin no tu ro pyo de ma kaung so wan tit pin ha yo ma to ji a twin tani ya ma shi ko shi ni ya me shi ni kae de so yin le so twe ngwe ro a phwe ha a bae chaung sha phwe ye ma twe kae ya le ကျွန်တော်လည်းအထူးဆန်းမှန်ရင်စိတ်ဝင်စားတယ်ဆရာလည်းအထူးဆန်းတွေကိုစာရေးတဲ့ဆိုတော့ဆရာထံကိုဂါဂနာနာထပ်မှန်စာရေးအကြောင်းကြားနိုင်အောင်မကောင်းဆိုးဝါးသစ်ပင်ကိုမတွေ့တွေ့အောင်စူးစမ်းရှာဖွေနေတယ်ဆိုတဲ့အကြောင်းဆရာကိုအသိပေးလိုက်ပါတယ်အဲလိုမျိုးစာကျွင်းလေးအဖြစ်နဲ့အောက်မှာမြင်သာပြီးတော့ကျွန်တော်ကိုပေးလိုက်သေးတယ်အဲတော့ကျွန်တော်ရဲ့ဇဝေဇဝါစိတ်ကိုညှော်လင်းချက်လေးတစ
Jesus to wait tomorrow, she. Not got to your ghost story wall, Tanamale, Tiana Britannian, Tianes on Ritzamadino, Jesus to wait.